အားလုံးပဲမင်္ဂလာပါဖြူဖာရဲ့ဗီဒီယိုလေးတွေကနေပြီးတော့ပြန်ပြီးကြိုဆိုလိုက်ပါရစေ။အဲ့တော့ဒီနေ့ဗီဒီယိုမှာတော့ဖြူဖာကအခုဖြူဖာလိန်ထားတဲ့ make up look လေးကိုအားလုံး tutorial ပြန်လေးပြထားမှာဖြစ်ပါတယ်။ဖြူဖာရဲ့အရှိဆုံးမွေးတွေအရန်တိုသွားတယ်။အဲ့ဒါကိုကြည့်မကောင်းဆိုလို့ရှိရင်ခဏစောင့်ပါဖြူဖာနောက်ပတ်ကြလို့ရှင်ပို့ပြီးရှည်လာပါလိမ့်မယ်။အခုတော့အရှိဆုံးမွေးကိုကိုတိလိုက်တာအဲ့လိုမျိုးဖြစ်သွားပါတယ်။ Okay အခုဖြူဖာလိန်ထားတဲ့ make up look ကနည်းနည်းလေး fresh face ဖြစ်မယ်။ပြီးရင်ခါကျတော့မမမိခင်အနေနဲ့ဆိုလို့ရှင် all skin type all skin tone ပေါ့เนาะဘယ်လိုပြောရမလဲအသားညိုတဲ့လူတွေပဲရေဖြူတဲ့လူတွေပဲဖြစ်ဖြစ် light ဖတ်ပြီးတော့ eye shadow ကိုတော့ဖြစ်ပါကရွှေရောင်လေးတွေ copper ရောင်လေးတွေကိုပဲတုံးထားတာဖြစ်ပါတယ်ပြီးရခါကျတော့ wing liner တွေစိုးထားပြီးတော့နှခမ်းတွေကိုတော့ဖြစ်ပါဒီလိုမျိုး make lace sand နဲ့ဒီနီညိုရောင်လိုလိုထုတ်ကျွင်းရောင်လိုလိုအရောင်လေးကိုစိုးထားတာဖြစ်ပါတယ်ဒီနှခမ်းတွေလေးကတော့ဒီCamela by Idol ပါပါသူရဲ့နာမည်ကတော့နံပါတ်ကတော့5 anniversary ဆိုတဲ့အယောင်လေးဖြစ်ပါတယ်ပြပဒီအယောင်လေးကိုရန်သဘောကြရတယ်ပြပဖြစ်ပါဒါကိုတစ်ထပ်တည်းဆိုးထားပြီးတော့ဖြန့်ထားတာပေါ့နော်သူကအယောင်ထွက်အယံကောင်းပြီးတော့ဆိုးလို့အယံကောင်းတယ်ပြီးခါကျတော့ matte lipstick ဖြစ်တဲ့အတွက်ကြောင့်အချိန်ကြာလေးခံပါတယ်ပြပကဒီထဲမှာအတိကနည်းနည်း clean ဖြစ်ပြီးတော့ဘယ်လိုမျိုး occasion မှာဖြစ်ဖြစ်ဘယ်နေရာမှာဖြစ်သွားလို့ရှိရင်ဘယ်အိမ်နဲ့ပဲဖြစ်ဖြစ် live ဖတ်တဲ့ပုံစံလေးပြပပြင်ပြထားတာဖြစ်ပါတယ်ပြီးခါကျတော့ဘယ်လိုပြောရမလဲပြန်ခါကြတော့ like လိမ့်ရတာလည်းအဆင်ပြေပြီးတော့အားလုံးလည်းသဘောကျမယ်လို့ထင်ပါတယ်အခါကြတော့ဒီဗီဒီယိုလေးကိုဆက်ကြည့်ပေးပါဦးနော်